ဆရာတော်ဖျားမြတ်နဲ့တကွာဆရာကြီးဆရာလေးများအားလုံးကိုဦးတင်ပါတယ်ခင်ဗျာ Hello venerable monks novices and nuns I am teacher Thanailin and I will be teaching you guys Latin grade 5 elementary 4 easygoing English class so welcome back again venerable monks novices and nuns so မင်္ဂလာပါဗျာတပည့်တော်ကတော့ထနိုင်လင်းဖြစ်ပါတယ်ဗျာတပည့်တော်ကထေရဝါဒပရိယတိသာသနာဟိတ Latin grade 5 easygoing for elementary 4ကိုသင်ကြားပေးမယ့်ဆရာဖြစ်ပါတယ်ဗျာ so I hope you all did well for the last lesson which is about getting to know each other တပည့်တော်ကအရင်တစ်ပတ်ကသင်ကြားပေးခဲ့တဲ့ chapter 1က getting to know each other ဆိုတာကိုတပည့်တော်ဆရာတော်ဖျားမြတ်နဲ့တကွာဆရာလေးဆရာကြီးများအားလုံးကိုနားလည်မယ်လို့ထင်ပါတယ်ဗျာ so if you have any question you can comment it in your PDO YouTube channel which is in the comment section ဆရာတော်ဖျားမြတ်အနေနဲ့မေးစရာမေးခွန်းတစ်စုံတစ်ရာရှိခဲ့ပါကတပည့်တော်ကို PDO YouTube channel ရဲ့ comment section ထဲမှာဝင်ရောက်ပြီးတော့မေးမြန်းနိုင်ပါတယ်ဗျာ Okay, so right now, welcome back again, and let's dive into our next lesson. Okay, so ဆရာတော်ဖျားမြတ်ဗျာတပည့်တော်ကို screen share ဝင်ပြပါဗျာ Okay, မင်္ဂလာပါဗျာတပည့်တော်တို့ဒီနေ့သင်ကြားသင်ယူမှုပြုလုပ်မဲ့ခေါင်းစဉ်လေးကတော့ in the classroom လို့အမည်ရပါတယ်ဗျာ Hello everyone. Today we are gonna learn about in the classroom. Okay, so first of all, let's see inside our class. This is our classroom. So how many things can you name in your classroom? What can you see inside your classroom? What can you see inside your classroom? ဆရာတော်ဖျားမြတ်နဲ့တကွာဆရာကြီးဆရာလေးများအားလုံးစာသင်ခန်းအတွင်းမှာဘာတွေရှိလဲဆိုတာကိုအရင်ဆုံးတပည့်တော်ကမေးမြန်းခြင်းပါတယ်ဗျာတပည့်တော်အချိန်10မိနစ်ပေးပါမယ်ဗျာတပည့်တော်ကိုစဉ်းစားပေးစေခြင်းပါတယ်ဗျာ How many things what are the things inside your classroom What are the things inside your classroom Okay I will give you 1 minute and your time start now တပည့်တော်အချိန်10မိနစ်ပေးပါမယ်10မိနစ်စပါပြီဗျာတပည့်တော်ကိုအခန်းထဲမှာရှိတဲ့အရာလေးတွေကိုတပည့်တော်ကိုစဉ်းစားပေးစေချင်ပါတယ်ဗျာ Okay time's up အချိန်ပြည့်ပါပြီဗျာတပည့်တော်တို့အခန်းထဲမှာရှိတဲ့အရာလေးတွေကိုတပည့်တော်တို့အခုဆိုရင်ကိုယ့်ရဲ့ဘေးမှာကိုယ့်ရဲ့တငယ်ချင်းတယောက်ကိုပြောပြစေချင်ပါတယ်ဗျာ So now time is up so I want you to tell your partner what are the things inside your class အခုတပည့်တော်ကဘုံဘုံဖျားတို့ရဲ့ဘေးမှာရှိတဲ့ဆရာတော်ဖျားတယောက်ကိုအခန်းထဲမှာရှိတဲ့classroom စာသင်ခန်းထဲမှာရှိတဲ့အရာလေးတွေကိုတယောက်နဲ့တယောက်ကိုပြောစေချင်ပါတယ်ဗျာဆွေးနွေးစေချင်ပါတယ်ဗျာ Okay အဲ့တော့တပည့်တော်တို့နံပါတ်2ကိုသွားပါမယ်ဗျာနံပါတ်2ကိုတပည့်တော်မေးခွန်းဖတ်ပြပါမယ်ဗျာ So I will read for number 2 question What is each person doing Okay let's see what is each person doing ဒီထဲကပုံထဲမှာရှိတဲ့လူတွေကចောင်းသားလေးတွေကဘာလုပ်နေလဲဆိုတာကိုတပည့်တော်တို့ကြည့်ကြည့်ပါမယ်ဗျာ Okay so can someone tell me what is each person doing Okay let's see what is each person doing Okay so so what is each person doing let's see Okay oh this one he is looking to his friends Okay can you see my screen or the video screen မှာပုံလေးကိုမြင်မယ်ထင်ပါတယ်ဗျာ Okay how about this one These guys they are discussing about their books they have already read
သူတို့ဖတ်ခဲ့တဲ့စာအုပ်အကြောင်းကိုဆွေးနွေးနေတာဖြစ်ပါတယ်ဖေဟာဒီဘက်မှာဆိုရင်ကျောင်းသားလေးတွေက what are they doing what are they doing can someone tell me what are they doing သူတို့ဘာလုပ်နေလဲတပည့်တော်ကိုပြောပြပါဖေဟာ can someone tell me what are they doing yes they are reading the book they are reading a book yes thank you yes you're right they are reading a book မှန်ပါတယ်ဗျာဒီထဲမှာရှိတဲ့အကြောင်းသားလေးတွေကဆိုရင်စာကိုဖတ်နေတယ် number 1 they are discussing about their story သူတို့ရဲ့ပုံမြင်အကြောင်းကိုဆွေးနွေးနေတာဖြစ်ပါတယ်ဗျာ and number 2 they are reading their books they are reading their books သူတို့ကသူတို့ရဲ့စာအုပ်လေးတွေကိုဖတ်နေတာဖြစ်ပါတယ်ဗျာအဲ့တော့တပည့်တော်တို့ကwhat is so now we know that what is each person doing so they are reading their books and they are having a discussion and each person is reading and paying attention on their books okay အဲ့တော့တပည့်တော်တို့ number 2 question ကိုလည်းရမယ်ထင်ပါတယ်ဗျာOkay. All right.တပည့်တော်အခုမေးခွန်းလေးတစ်ခုမေးချင်ပါတယ်ဗျာ Now I'm going to ask you a question. So, can you see a computer, laptop? Can you see a computer, a laptop on this in this photo? In this photo. ဒီပုံထဲမှာတပည့်တော်ကို computer တစ်လုံးကိုရှာပေးပါဗျာ computer တစ်လုံးဘယ်နားမှာရှိနေပါသလဲဗျာ Can someone tell me where is the computer? What is the computer? Can you see a computer? Can you see the computer? ဆရာတော်ဖျားများနဲ့တကွာဆရာလေးဆရာကြီးများဒီထဲမှာ computer ကိုမြင်တွေ့မိပါသလားဗျာ Can you see a computer? Can you see the computer in this photo? ဒီပုံထဲမှာ computer ကိုတွေ့မိပါသလားဗျာ Oh, I got it. I have found it. တပည့်တော်ကတော့တွေ့ပါပြီဗျာတပည့်တော်ကတော့တွေ့ပါပြီဗျာဆရာတော်ဖျားများနဲ့တကွာဆရာလေးဆရာကြီးများအားလုံးတွေ့မိပါသလားဗျာ Okay. So there we go. Here it is a computer. It is a computer. Yes, it is a computer. Definitely. မှန်ပါတယ်ဗျာတပည့်တော်အခုဝိုင်းပြထားတာကတော့ computer ဖြစ်ပါတယ်ဗျာ The one which I circle is a computer. Yes, so we can say that the computer is on the bookshelf. Bookshelf. B O O K S H E L F bookshelf. Okay, repeat after me. တပည့်တော်နောက်က like ဆိုကြည့်ပါဗျာ bookshelf. Okay, let's do that again. Bookshelf. Oh, it's great. So let's do for the last time. နောက်ဆုံးတစ်ခါဆိုကြည့်ပါမယ်ဗျာ Okay, repeat after me. Bookshelf. Oh, yes. Congratulations. So can you clap it everyone? တပည့်တော်အားလုံးအတွက်လက်ခုပ်တီးပေးပါဗျာ Okay, so let's go to number 4 question. How many people are there in the classroom? How many people are there in the classroom? Okay. Can someone count for me? How many students are there in the classroom? ဒီအခန်းထဲမှာဒီပုံထဲမှာကျောင်းသားတွေလူတွေဘယ်နှယောက်ပါပါသလဲလို့တပည့်တော်ကိုရည်တွက်ပေးပါဗျာတယောက်ယောက်တစ်ပါးပါရည်တွက်ပေးပါဗျာတပည့်တော်ကို Okay, so okay, it's okay. Let's count together. တပည့်တော်တို့အကုန်လုံးတူတူရည်တွက်ကြည့်အောင်ပါဗျာ Okay, so here 1 2 3 and 4 5 6 7 8 9 10 11 12 13 14 15 yes 15 so how many people are there in the classroom အခန်းထဲမှာလူဘယ်နှယောက်ရှိပါသလဲဖေဟာ 15 yes 15 definitely မှန်ပါတယ်ဖေဟာ15ယောက်ကွက်တီပါပဲဖေဟာ so we can answer it there are 15 people
in the classroom. Okay, let's do it again. Let's do it again. There are, oh, sorry. There are 15 people in the classroom. There are 15 people in the classroom. Yes, correct. There are 15 people in the classroom. Okay, for number 3 question, where is the computer? Okay, the computer is, okay, firstly, where is the computer? Where is the computer? Where is the computer? Or it is on the bookshelf. Yes, you're right. The computer is on the bookshelf. Definitely. The computer is on the bookshelf. Right, you're right. Number 3 question. The computer is on the bookshelf. Yes, definitely. Okay. And then မှန်ပါဗျာတပည့်တော်တို့အခု1ကနေ4ထိလောက်သွားတာဖြစ်ပါတယ်ဗျာတပည့်တော်တို့အောက်မှာရှိတဲ့ exercise လေးကိုဆက်ပြီးတော့သွားပါမယ်ဗျာ Okay, so let's go to number B. Look at the picture for 1 minute. For 1 minute, only 1 minute. Everyone, be careful. You guys have only 1 minute. ဆရာတော်ဖျားတို့နံပါတ် B မေးခွန်းမှာဆိုရင်တပည့်တော်တို့အချိန်အားဖြင့်1 minute သာရပါတယ်ဗျာ So 1 minute to check how good your memory is. ဆရာတော်ဖျားများနဲ့တကွာဆရာလေးဆရာကြီးများရဲ့ brain မှာရှိတဲ့ memory ကိုကဘယ်လောက်ထိမှတ်မိလဲဆိုတဲ့မှတ်မိနိုင်တဲ့စွမ်းရည်ကိုစစ်ဆေးမှာဖြစ်ပါတယ်ဗျာ So listen. So number B, listen to the teacher and answer the questions. Close the book first and open it when the questions are finished. Open your book and then check the answers. တပည့်တော်တို့ဒီပုံကို1 minute ဆရာတော်ဘုရားတို့ကိုကြည့်ခွင့်ပေးပါမယ်ဗျာ1 minute ကြည့်ခွင့်ပေးပါမယ်ဗျာ1 minute ကြည့်ပြီးသွားရင်တပည့်တော်ကနေပြီးတော့ဒီထဲကအကြောင်းအရာတွေကိုဘယ်လောက်မှတ်မိလဲဆိုတာကိုမေးပေးပါမယ်ဗျာတပည့်တော်1 minute စာမိမိဆရာတော်ဘုရားများနဲ့ဆရာတော်ဘုရားများရဲ့စာအုပ်ထဲမှာ1 minute ဒီပုံကိုတိတိကြည့်ပေးပါဗျာ1 minute တိတိဒီပုံကိုကြည့်ပေးပါဗျာOkay, so time is up. So I will ask you the question. Wait. So what color is the computer? What color is the computer? So တပည့်တော်တို့အခုတပည့်တော်မေးလိုက်တဲ့မေးခွန်းလေးတွေရဲ့အဖြေကို YouTube PDO YouTube Channel ရဲ့အောက်က comment section ထဲမှာဝင်ရောက်ပြီးတော့အဖြေတွေကိုဖြည့်ပေးသွားပါဗျာတပည့်တော်ကမေးခွန်းတွေမေးပေးပါမယ်ဗျာတပည့်တော်မေးလိုက်တဲ့မေးခွန်းရဲ့အဖြေလေးတွေကို PDO YouTube Channel ရဲ့အောက်မှာ comment ထဲမှာတပည့်တော်အဖြေလေးတွေဝင်ပြီးတော့ဖြည့်ပေးသွားပါဗျာတပည့်တော်ကဒီဗီဒီယိုတင်ပြီးသွားရင်ဒီဗီဒီယိုရဲ့အောက်မှာဘယ်သူကတော့ဘယ်ဆရာတော်ဖះကဘယ်အဖြေလေးကိုဖြေထားတယ်ဆိုတာကိုတပည့်တော်ကကြည့်ပြီးတော့တပည့်တော်ကပြန်ပြီးတော့အဖြေမှန်လေးတွေကိုပြန်ပြီးတော့ပြင်ပေးသွားမှာဖြစ်ပါတယ်ဗျာเนาะတပည့်တော်ကဒီမှာမေးခွန်းလေးတွေရေးပေးပါမယ်ဗျာ What color is the computer? Okay, and then tell me 5 things inside the classroom. Tell me 5 things inside the classroom
And then what are the students doing? What is the color of the wall? What is the color of the wall? So တပည့်တော်ကမိကုန်းလေးတွေမေးပြပါမယ်ဖေဟာဆရာတော်ဖျားများကစာအုပ်လေးကိုပိတ်ပြီးတော့တပည့်တော်ရဲ့မေးတဲ့မိကုန်းရဲ့အဖြေလေးကိုဖြေပေးပါဖေဟာ So I'm going to ask you all questions. So firstly, what I want you to do is close your book. Okay, thank you. So I am gonna ask you the questions. So what color is the computer? Tell me 5 things inside the classroom. What are the students doing? What is the color of the wall? မှန်လားပါဗျာနံပါတ်1မေးခွန်းအနေနဲ့ဆိုရင် What color is the computer? Computer ရဲ့အရောင်ကဘာအရောင်ဖြစ်မလဲဗျာဆရာတော်ဖျားများတွေကဆရာကြီးဆရာလေးများအားလုံးမှတ်မိပါသလားဗျာ Computer ရဲ့အရောင်လေးကိုမှတ်မိပါသလားဗျာ What color is the computer? And tell me 5 things inside the classroom. ဆွမ်းနာတော့ကပုံထဲမှာရှိတဲ့စာသင်ခန်းထဲမှာရှိတဲ့အရာ5ခုကိုတပည့်တော်ကိုပြောပြစေချင်ပါတယ်ဗျာစာသင်ခန်းထဲကဆွမ်းနာတော့ကပုံထဲမှာရှိတဲ့အရာ5ခုကိုပြောပြပေးပါဗျာ What are the students doing? What are the students doing? ကျောင်းသားတွေဘာလုပ်နေပါသလဲဗျာ What is the color of the wall? စာသင်ခန်းထဲမှာရှိတဲ့နေရန်ရဲ့အရောင်ကဘာအရောင်ဖြစ်ပါမလဲဗျာ What is the color of the wall? So I want you all to answer it in the PDO YouTube Channel's comment section. တပည့်တော်ကအခုတပည့်တော်မေးထားတဲ့အဖြေအမေခွန်း၄ခုရဲ့အဖြေကို PDO YouTube Channel ရဲ့ comment section ထဲမှာအဖြေတွေကိုဖြည့်ချပေးစေချင်ပါတယ်ဗျာတပည့်တော်ကအခုဒီမေခွန်း၄ခုရဲ့အဖြေကိုဖြည့်ချပေးထားတဲ့ဆရာတော်ဖျားများကိုတပည့်တော်ကနေပြီးတော့အဖြေမှန်ပြန်ပြီးတော့ပြင်ပေးသွားမှာဖြစ်ပါတယ်ဗျာအဲ့တော့တပည့်တော်အနေနဲ့ဆိုရင်ဒီမေခွန်း၄ခုရဲ့အဖြေကိုတော့ PDO YouTube Channel မှာခုဗီဒီယိုလေးကိုကြည့်နေရင်လည်းတပည့်တော်ကိုဖြည့်ချပေးစေချင်ပါတယ်ဗျာ So one thing I want you to like and subscribe our PDO YouTube channel and see you next week. Thank you.